ကျိန်းနဲ့ပြုတ်လောက်တဲ့လူသုံးဆောင်ပစ္စည်းတွေဟာပြည်ရင်းမှာအသုံးပြုဒီပေါ်တော့အသုံးပြုတဲ့သူနဲပါနေတာဖြစ်ပြီးတော့ဒါထုတ်လုပ်သူတွေအနေနဲ့ကလည်းပြပပို့ကုန်အဖြစ်ကိုပဲအားထားနေရတာလည်းဖြစ်ပါတယ်ကျိန်းနဲ့ပြုတ်လောက်ထားတဲ့အသုံးဆောင်ပစ္စည်းတွေဟာဆိုရင်ဈေးနဲ့ငယ်ကြီးတဲ့အတွက်ကြောင့်ပဲပြည်ရင်းမှာဝယ်ယူသုံးစွဲတဲ့အရေးအတွက်ကတော့နှဲပါတယ်ဆိုပြီးတော့သိရှိရတာပါရှင့်ဟုတ်ပါတယ်ဒီမှာဆိုရင်လည်းကျိန်းနဲ့ပြုတ်လောက်တဲ့ပစ္စည်းတွေကိုဒါပြည်ရင်းမှာဆိုရင်ရောင်းဝယ်ဖောက်ကားနေကြတဲ့ဒါပညာရှင်တွေပေါ့နော်ဒီလုံငယ်လုတ်ကိုင်းနေသူတွေလည်းအများကြီးရှိနေပါပြီကျိန်းနဲ့လောက်တဲ့လူသုံးဆောင်ပစ္စည်းတွေကဈေးကွက်ထဲမှာဆိုရင်တော့ရောင်းချရမှုကလည်းနှဲပါနေပြီးတော့ထုတ်လုပ်နေတဲ့လူတွေအနေနဲ့ကလည်းပြပအော်ရာမှာမှာယူမှုတွေနဲ့ပဲလုပ်ငန်းတွေကိုသူတို့ကဒီလိုမျိုးလုပ်ငန်းတွေလက်ပတ်နေရတယ်။အဲဒါကြောင့်ဒီသူတို့ပြပနိုင်ငံတွေတင်ပို့မှုအဆိုရင်တော့ပြပနိုင်ငံတွေအဖြစ်နယူးဇီလန်၊စပိန်၊တောင်အာဖရိက၊ဘယ်လ်ဂျီယံအစရှိတဲ့နိုင်ငံတွေကိုတော့တင်ပို့နေရတာဖြစ်ပြီးပြည်ရင်းမှာတော့ဈေးသက်သာတဲ့ပစ္စည်းတွေကိုပဲအသုံးပြုမှုတွေများတယ်။အဲဒါကြောင့်ပဲပြည်ရင်းအတွက်ကိုဆိုရင်တော့ဒီခုံအသေးလောက်တာတွေအလှချင်းနှောင်းလောက်တာတွေဒီလိုမျိုးအော်ရာမှာယူမှုတွေကိုပဲလုတ်ကင်နေရတယ်လို့လည်းသိရပါဗျ။ဒါနဲ့ပတ်သက်ပြီးတော့လည်းချိန်နဲ့ဝါလုပ်ငန်းလုတ်ကင်နေသူတွေရဲ့ပြောကြားထားမှုတွေကိုဖွင့်ပြလိုက်ပါတယ်ရှင့်။ပြည်ရင်းမှာတော့ပုံမှန်လင်းလင်းပြောရလို့ရှင်တော့တစ်နှစ်လုံးနေမှာဟိုတယ်တလုံးလောက်အဲ့လိုမျိုးလောက်ပဲတလုံးနှလုံးဒီလောက်ပဲရှိတယ်ဗျဟိုဟာပေါ့နော်တချို့ကြတော့အင်းလေးတွေပေါ့အင်းဆိုရလဲသိအများကြီးမမှားဘူးတချို့ကြတော့ဟိုတယ်အကြီးဆိုတော့တလုံးအဲ့လောက်ပဲရှိတယ်ဗျဒါပေမဲ့ကျွန်တော်တို့ကတခြားတွဲဖက်လုပ်နေတာကတော့ဟိုဟာပေါ့နော်ဟိုကျွန်တော်တို့ကရော့ချင်းတွေလीဟမ်ပါပေါ့အဲကရော့ချင်းဟမ်ပါလေးတွေကတော့ဒီဝါကျွတ်ချင်းလေးတွေပေါ့အဲ့ဒါလေးတွေကတော့ကျွန်တော်တော်တော်လုပ်ရတယ်ဗျပြည်တွင်းကလူတွေကဆိုဖာကိုကြိုက်ကြတယ်ဘာဖြစ်လို့လဲတော့မသိဘူးဟိုဟာပေါ့နော်ကျွန်တော်သိသလောက်ဆိုရင်ဒီဟိုပေါ့ဟိုပြည်တွင်းမှာသူတို့အမြန်လုတ်တဲ့ဆိုဖာလေးတွေလုတ်နေကြတဲ့ဥစ္စာကသူကစက်တီးတစုံဆိုလို့ရှိရင်သူ3သိန်းပတ်ဝန်းကျင်လောက်ဆိုသူတို့ကရောင်းလို့ရတာကျွန်တော်တို့ဒီကြိမ်လက်မှုတွေနဲ့လုတ်တဲ့ဟာကြတော့အသက်လောက်နဲ့ရောင်းလို့မရဘူးဗျကျွန်တော်တို့ဖရိန်နဲ့ဒီဟိုဟာကြီးပဲသူတို့ကဆိုဖာကြတော့သူအထဲမှာကုရှင်ပါပြီးသားဟုတ်ကျွန်တော်တို့ကကုရှင်ဘိုးကတခါထပ်ပြီးတော့ဟိုဟာလောက်သွားကြမယ်ကုရှင်ဘိုးက3သိန်းခွဲလောက်ထပ်ကြသွားတယ်အဲ့လိုဖြစ်သွားတယ်ဗျအခုလိုမျိုးကြိမ်လုပ်ငန်းဆောင်ရွက်မှုကိုကြည့်မယ်ဆိုရင်လည်းအိနီးချင်းနိုင်ငံတွေဖြစ်ကြတဲ့ဗီယက်နမ်၊ထိုင်း၊တရုတ်၊အင်ဒိုနီးရှားစတဲ့ဒီနိုင်ငံတွေဟာဆိုလို့ရှိရင်လည်းကြိမ်လုပ်ငန်းကိုတွင်ကျယ်စွာနဲ့ဒါလောက်ကင်နေကြတာပါ။မြန်မာနိုင်ငံကတင်ပို့တဲ့ကြိမ်ပစ္စည်းတွေဟာဆိုရင်လက်ရာတည်တက်မှုနဲ့အရေးအသွေးကောင်းမှုတွေဒါတွေရှိပေမဲ့လည်းအိနီးချင်းနိုင်ငံတွေလောက်ဈေးသက်သာမှုမရှိတာကြောင့်ပဲဈေးကွက်ရှင်ပြိုင်မှုတွေရှိနေရဆိုပြီးတော့လည်းသိရှိရပါရဲ့ရှင့်။ဒါနဲ့ပတ်သက်ပြီးတော့လည်းကြိမ်နဲ့ဝါလုပ်ငန်းရှင်တအူးဖြစ်တဲ့ဦးဝီတောင်းရဲ့ထပ်မံပြီးတော့ပြောကြားထားမှုတွေကိုလည်းအခုလိုပဲတင်ဆက်ပေးလိုက်ရပါတယ်။အဲ့တော့ကျွန်တော်တို့ကအင်ဒိုနီးရှားတို့တရုတ်တို့ဗီယက်နမ်တို့နဲ့ကျွန်တော်အပြိုင်ထုတ်ရတယ်။အပြိုင်ထုတ်တဲ့အခါသူတို့ရဲ့ဈေးကိုကျွန်တော်ကမရှင်းနိုင်ဘူး။မရှင်းနိုင်ဘူးဆိုတဲ့သဘောကကျွန်တော်တို့ကပစ္စည်းကသူတို့နဲ့တန်းတူဈေးနှုန်းကတန်းတူတယ်။အလုပ်သမားလက်ခတန်းတူရှိတဲ့အချိန်တုန်းကကျွန်တော်တို့ကမရှင်းနိုင်ဘူး။ကျွန်တော်ကတင်ပို့ကတွေအများများတယ်။တခြားထိုက်သက်ဈေးတွေများတယ်လေ။များတဲ့အခါကျတော့ကိုကသူတို့ထက်ဈေးတာမှကျွန်တော်တို့လုပ်ပေးနိုင်တယ်။အဲ့တော့ကိုကပစ္စည်းကောင်းကောင်းဈေးကောင်းကောင်းရောင်းတာပေါ့။အဲ့ကျတော့သူတို့ကိုမရှင်းနိုင်ဘူးပေါ့။သူတို့ကပစ္စည်းကဟိုပုံမှန် quality ပဲရှိတယ်ဒါပေမဲ့ဈေးသက်သာအောင်ရောင်းပေးနိုင်တယ်ပြည်ရင်းမှာတော့ဒီကြိမ်းတဲ့ပစ္စည်းတွေပြုတ်လောက်တဲ့နေရာမှာလူအင်အားအဓိကဆိုရင်တော့လက်တွေနဲ့ပြုတ်လောက်တယ်ပေါ့နော်ကင်တွယ်ပြီးပြုတ်လောက်ရတဲ့အတွက်ဒီလက်ရာတည်တက်ဖို့ကလည်းအရေးကြီးတယ်လို့အရေးသွေးကောင်းတွေရရှိဖို့ကိုလည်းပြုတ်လောက်တဲ့လူတွေကတကယ့်ကိုဂရုတစိုက်နဲ့ပြုတ်လောက်ရပါတယ်ဒီလိုမျိုးပြုတ်လောက်တဲ့နေရာမှာဆိုရင်လည်းကြိမ်းကုန်အကြီးစလုံးကိုရက်လောက်ဖို့ကတော့အနည်းဆုံးလူအင်အား2ယောက်လိုအပ်တာဖြစ်ပြီးတော့ကြာချိန်အနေနဲ့ဆိုရင်တော့အချိန်4ရက်နီးပါးလောက်ထိအချိန်ယူပြီးတော့ရက်လောက်ရတာဖြစ်တယ်လို့လည်းသိရပါတယ်ရှင်ဒါတွေနဲ့ပတ်သက်ပြီးတော့လည်းကြိမ်းထဲရက်လောက်သူရဲ့ပြောကြားထားမှုတွေကိုလည်းဖွင့်ပြလိုက်ပါတယ်ဒီဇိုင်းပိုင်းเนี่ยဘောတော့ညီမတို့ကလက်မှုဖြစ်တဲ့အတွက်လက်မှုကတော့ဘယ်လိုခုံလဲဒီဇိုင်းကလေပုံသေးမရှိဘူးဒီခုဒီခုံဒီဒီဇိုင်းလာနေဆိုနောက်ဒီခုံပုံမှန်ထပ်ပြီးတော့ဒီဇိုင်းထပ်ပေါ်လာဒီဇိုင်းမျိုးပြီးမှဒီဇိုင်းရဲ့ရိုးရွားတွေကိုမရှိဘူးဟဲ့လိုမျိုးပါပဲဟုတ်ကဲ့ပါဒီမှာဆိုရင်လည်းချိန်နေထွက်ရှိမှုအနေနဲ့ဆိုရင်တော့မြစ်ကြီးနာဗမော်ဖားကန့်ကတာအဲ့ဒီဒေသတွေကတော့ချိန်အသေးအမျိုးအစားတွေထွက်ရှိကြတာဖြစ်ပြီးတော့ချိန်ကြီးနဲ့ချိန်လက်ထွက်ရှိမှုကတော့အေရာဝတီဒေသကြီးတနင်္လာရီတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအစရှိတဲ့နေရာတွေကနေချိန်ကြီးနဲ့ချိန်လက်တွေထွက်ရှိတာဖြစ်တယ်လို့လည်းသိရပါရဲ့ရှင်